မင်္ဂလာညနေခင်းဖြစ်ကြပါစီခင်ဗျာ။ဩဂလတရနေ့အတွက်တနင်္လာနေ့ပိုင်းသတင်းဌာနရဲ့ညနေခင်းသတင်းတွေကိုကျွန်တော်ကိုထက်နေအတူကျွန်တော်စောဖို့ခွားတို့ကတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ဒီနေ့တင်ဆက်ပေးမယ့်သတင်းကောင်းတွေကိုကျွန်တော်ကိုထက်ကပြောပြပေးမှာပါ။သတင်းတွေထဲမှာဆိုရင်မတည်ငြိမ်မှုတွေဖြစ်ရှိနေရတာကြောင့်အာဆီယံဘုံသဘောတူညီချက်တွေအကောင်အထည်မပေါ်နိုင်သေးတာလို့အာဏာသိမ
မြိုင်ပြည်သူတွေကလူတိုင်းခဲ့ကြတဲ့တဲ့ရင်မူဆယ်ဇေကြီးမိပိုင်တော်မှာဘုံကွယ်ပြီးစစ်သားတယောက်တည်းကရင်းနှီးရဲတဦးဒဏ်ရာရရှိခဲ့တဲ့တဲ့ရင်မြန်မာနိုင်ငံမှာအဖမ်းခံရရတဲ့ဂျပန်နိုင်ငံသားကိုအမြန်ဆုံးလွတ်ပေးဖို့တောင်းဆိုထားတယ်လို့ဂျပန်အစိုးရပြောခွင့်ရှိသူပြောလိုက်တဲ့တဲ့ရင်တွေကိုနားဆင်ကြားရမှာပဲဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့မတည်ငြိမ်မှုစုပူမှုတွေနဲ့ကက်ယောဂါတွေဖြစ်ရှင်းနေရတာကြောင့်အာဆီယံဘုံသမောတူညီချက်၅ချက်ကိုအကောင့်ထဲမှာပေါ်နိုင်ခဲ့တာဖြစ်တယ်လို့အာနာသိန်းဆက်ကောင်ဆောင်ကဆင်ခြင်ပေးပြောဆိုလိုက်ပါတယ်။သူအာနာသိန်းခဲ့တာ၁၈လပြည့်အဖြစ်ဒီနေ့မှာဝါရဖြန့်မီဒီယာကနေတဆင့်ထုတ်လွှင့်ခဲ့တဲ့ပြောကြားချက်မှာအခုလိုထည့်သွင်းပြောဆိုခဲ့တာပါ။2022ခုနှစ်အတွင်းမှာတော့အဲ့ဒီအချက်၅ချက်ထဲကဦးစားပေးဆောင်ရွက်နိုင်တာကိုဆောင်ရွက်မှာဖြစ်ပြီးပြည်တွင်းရေးတရားစီရင်ရေးဥပဒေပြုရေးနဲ့နိုင်ငံတော်အချုပ်အခြာအာဏာကိုထိပါမှုမဖြစ်အောင်ဆောင်ရွက်နေတယ်လို့လည်းပြန်ပြောပါသေးတယ်။စစ်ကောင်းဆောင်ဟာအခုလိုပြောဆိုကြေညာပေးနေပေမဲ့တစ်ဖက်မှာတော့အာဆီယံဥက္ကဋ္ဌကမလုပ်ပါနဲ့လို့တားမြစ်ပြောဆိုထားတာတွေကိုတော့ပျောက်ပျောက်တင်းတင်းလှုပ်ပြနေပြီးနိုင်ငံတော်ရဲ့အတိုင်းအမံပုံကူနဲ့ပြေဆောင်ခွင့်ပေးရေးကိုလည်းမရေမယာပြောဆိုထားတာဖြစ်ပါတယ်။ဒါကြောင့်လည်းအာဆီယံအစည်းအဝေးတွေမှာစစ်ကောင်းစီရဲ့နိုင်ငံရေးနဲ့ပတ်သက်တဲ့ကိုယ်စားလှယ်ဖိတ်ကြားတာကိုပါရပ်ဖို့မလေးရှားနိုင်ငံကပြောဆိုခဲ့တာဖြစ်ပါတယ်ခင်ဗျာ။မကွေးတိုင်းမြိုင်နယ်တဲကရွာတရွာမှာပြုလုပ်ခဲ့တဲ့အာနာရှင်တော်လှန်ရေးတပိတ်စစ်ကြောင်းအပြီးပြည်သူတွေကဒေသကာကွယ်ရေးအဖွဲ့တွေအတွက်ရွှေထည်ပစ္စည်းနဲ့ငွေတွေကိုလှူဒန်းခဲ့ကြပါတယ်။ဒေသကာကွယ်ရေးအဖွဲ့တွေရဲ့ရံပုံငွေအဖြစ်အသုံးပြုဖို့အပြင်ဂျားကာလာပညာရေးဖော်ဆောင်နေတဲ့ပြည်သူအခြေပြုကျောင်းတစ်ခုအတွက်ကူညီပေးခဲ့ကြတာဖြစ်ပါတယ်။ပြည်သူတွေလှူဒန်းခဲ့တာတွေကတော့နှကတ်နဲ့နဆွဲ32စုံ၊လက်စွပ်4ကွင်း၊ငွေသားစုစုပေါင်း43,000ချက်ဖြစ်ပါတယ်။မကွေးတိုင်းထဲကနောက်ထပ်သတင်းတစ်ပုဒ်ကတော့ကံကောနယ်ကျောမြို့ရွာမှာရှိတဲ့ပထိုးလုံတဘာဝတန်းငွေသုံးလျှက်ဆက်ဓာအားပေးစစ်ရုံကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကစီးနင်းပြီးတော့ဝန်ထမ်းတွေနဲ့အင်ဂျင်နီယာမှုကိုဖမ်းထားတဲ့သတင်းပဲဖြစ်ပါတယ်။စီးနင်းရတဲ့ရည်ရွယ်ချက်ကတော့စစ်အုပ်စုရဲ့သွေးစွန်းငွေပြတ်တောက်နိုင်မှုဖြစ်တယ်လို့ရောဒေသကာကွယ်ရေးတပ်ဖွဲ့ YDF တရင်စနစ်ကထုတ်ပြန်ထားပါတယ်။စီးနင်းပြီးတော့ CDN ပြုလုပ်ဖို့တုံးချိန်တိုင်းသတိပေးထားတဲ့ဝန်ထမ်းတွေနဲ့အတူအင်ဂျင်နီယာမှုမင်းအောင်တို့ကိုဖမ်းဆီးထားကကားလေးစီးနဲ့တနက်အတူတလက်တိမ်းစီရမိခဲ့တယ်လို့သိရပါတယ်ခင်ဗျာဒီမော့ဆိုမြို့နယ်တဲကစစ်ရှောင်ဒေသတစ်ခုကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်လို့အသက်73နှစ်အရွယ်မိန်းကလေးငယ်တယောက်တေဆုံးခဲ့ရပါတယ်မနေ့ကဇူလိုင်31ရက်ညနေပိုင်းမှာငွေရောင်100နှစ်တက်ရင်းနဲ့ပြုစုခမရ၄နှစ်ရှစ်တို့ကရန်တံပစ်ခတ်တာကြောင့်စစ်ရှောင်၅ဦးထိခိုက်ခဲ့တဲ့အနေနဲ့မိကလေးငယ်ကအသက်တည်ဆုံးသွားခဲ့တာဖြစ်ပါတယ်။စေကုတနေရတဲ့ဒဏ်ရာရသူတွေထဲမှာလေတဦးဟာဥကောင်းကိုထိခိုက်ထားတာဖြစ်တယ်လို့သိရပါတယ်။စစ်ရှောင်ပြည်သူတွေကိုရည်ရွယ်ချက်ရှိရှိပစ်ခတ်နေတာအနည်းဆုံး9ကြိမ်ရှိနေပြီဖြစ်ပြီးစစ်ရှောင်ပြည်သူ၂ဦးအသက်ဆုံးရှုံးထားတယ်လို့ဒီမော့ဆို PDF ရဲ့မှတ်တမ်းတွေအရာသိရပါတယ်ခင်ဗျာ။ဆက်ဆက်သတင်းတပုတ်အနေနဲ့ကတော့အနာသိမ့်ပြီးနောက်ကရင်နီဒေသမှာတိုက်ပွဲ393ကြိမ်ဖြစ်ပွားခဲ့ကစစ်ကောင်စီတပ်ဖက်က1450တပ်ဦးတေဆုံးခဲ့တယ်လို့တိုးတက်သောကရင်နီပြည်သူအင်အားစု PKPF ကဒီနေ့ထုတ်ပြန်ပါတယ်။အဲ့ဒီတိုက်ပွဲတွေထဲမှာလည်းတော်လှန်ရေးရဲဘော်148ဦးကြာဆုံးခဲ့ရပါတယ်။စစ်ကောင်စီကြောင့်ပြည်သူ255ဦးအသက်ဆုံးရှုံးခဲ့ရကစစ်ရှောင်ပြည်သူတွေက38ဦးလည်းတေဆုံးခဲ့ပါတယ်။စစ်တပ်ကဖမ်းထားတဲ့ပြည်သူ260ဦးလည်းရှိတယ်လို့ဆိုပါတယ်စစ်ကောင်စီဘက်ကလက်နက်ကြီးနဲ့ပစ်ခတ်တာရည်ရွယ်ချက်ရှိရှိနေအိမ်တွေကိုမိရှို့ဖျက်ဆီးတာတွေကြောင့်ဘာသာရေးအဆောက်အဦ23လုံးနဲ့ပြည်သူလူထုနေအိမ် 1133 လုံးထိခိုက်ပျက်စီးခဲ့ရပါတယ်လက်ရှိအချိန်ထိလည်းကရင်ပြည်ဒေသမှာတိုက်ပွဲတွေကြောင့်ပြည်သူသိန်းနဲ့ချီပြီးစစ်ဘေးရှောင်နေကြရပါတယ်ခင်ဗျာရှမ်းပြည်နယ်မြောက်ပိုင်းကတရုတ်နယ်ဆက်မူဆယ်မြို့ဈေးကြီးမိပိုင်တောင်အနီးမှာဒီမနက်ကဘုံပေါက်ကွဲမှုကြောင့်တရုတ်တေပြီးတရုတ်တန်ရရရှိခဲ့ပါတယ်တေဆုံးသူဟာ
စစ်ကောင်စီတပ်သားဖြစ်တယ်လို့သိရပြီးထိခိုက်ဒဏ်ရာရတဲ့သူကတော့ရင်းနှီးရဖြစ်ပါတယ်အဲ့ဒီပောက်ကွဲမှုကိုဘယ်အဖွဲ့အစည်းကလှုပ်ဆောင်နေဆိုတာကိုတော့အခုညနေပိုင်းအထိမသိရသေးပါဘူးခင်ဗျာနောက်ဆုံးပြောပြပေးခြင်းတဲ့သတင်းကတော့မြန်မာနိုင်ငံမှာဖမ်းဆီးခံထားရတဲ့ဂျပန်နိုင်ငံသားအ мян ဆုံးပြန်လွတ်ပေးဖို့ဂျပန်နိုင်ငံကတောင်းဆိုလိုက်တဲ့သတင်းပဲဖြစ်ပါတယ်။ဇူလိုင်လ30ရက်ကရန်ကုန်မြို့ကဆက်အာနာရှင်ဆန့်ကျင်ရေးဆန္ဒထုတ်ဖော်မှုကိုမှတ်တမ်းရုပ်ရှင်ရိုက်ကူးနေတဲ့အသက်20ကျော်အရွယ်ဂျပန်နိုင်ငံသားတစ်ယောက်ကိုစစ်ကောင်စီကဖမ်းဆီးခဲ့တာဖြစ်ပါတယ်။သူ့ကိုပြန်လွတ်ပေးဖို့ဂျပန်တန်ယုံကတဆင့်မြန်မာဘက်ကိုဖိအားပေးနေတယ်လို့ဂျပန်အစိုးရပြောခွင့်ရှိသူကဆိုပါတယ်။ဖမ်းဆီးခံရသူဘယ်သူလဲဆိုတာကိုဂျပန်ဘက်ကထုတ်မပြောပေမဲ့မှတ်တမ်းရုပ်ရှင်ရိုက်ကူးနေတဲ့တိုယိုကူပိုတာဖြစ်တယ်လို့မြန်မာမီဒီယာတွေကဖော်ပြထားပါဗျ။2021ခုနှစ်ဧပြီလ18ရက်တုန်းကလည်းဂျပန်နိုင်ငံသားသတင်းတောက်ယူကီကီတဇူမိကိုလောက်ကျန်သတင်းဖြန့်ချီတယ်ဆိုပြီးစစ်ကောင်စီကဖမ်းဆီးခဲ့ပေမဲ့တန်တမာချစ်ကြည်ရေးရင်းနှီးမှုကိုပြတ်တယ်ဆိုပြီး2021ခုနှစ်မေလ14ရက်မှာပြန်လွတ်ပြီးပြည်နယ်ထံပေးခဲ့ပူပါတယ်ခင်ဗျာ။နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Voice ဟာနေ့စဉ်သတင်းနဲ့သတင်းဆောင်မားတွေပြင်သတင်းစူးစီးချက် Podcast တွေကိုလည်းတင်ဆက်ပေးနေတာမဟုတ်ဘူး။ဝင်ရောက်ဖတ်ရှုနားဆင်အားပေးနေကြပါလိမ့်မယ်ခင်ဗျာ။